အားလုံးမင်္ဂလာပါ၄သိန်းစွန်းစွန်းမှာနောက်ထပ်ရွေးချယ်စရာတစ်ခုဖြစ်တဲ့ Redmi Note 11 E Pro လေးကို unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ်ဆိုတော့ Redmi Note 11 E Pro လေးပါโอเคဖောက်လိုက်အောင်ကျွန်တော်တို့ဒီပဲဟိုပါပေါ့နော်China version ဖြစ်သွားတာနဲ့အညီစားတွေအားလုံးဒီတရုတ်လိုပဲပါတယ်ပေါ့နောက်ဒါပေမဲ့ဒီမဲ့သူ့ရဲ့ထူးခြားချက်တွေတစ်ခုအနေနဲ့67 watt turbo charge သူ့ရဲ့ 9000 mAh battery ကိုအားသွင်းမယ်ဟိဆိုရင်45မိနစ်ဝန်းကျင်နဲ့အားအပြည့်သွင်းနိုင်မှာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ဒါ Note 11 Global Note 11 Pro 5G Global ကိုဖောက်ထားတော့အတူတူပဲပေါ့နော်အကောင်လည်းအတူတူပဲကဲမတူတော့ဒါလေးပါတော့အဲ့တော့ဒီမဲ့ကျွန်တော်တို့သူ user name cap လောက်ပါမယ် 0.7 လောက်အထူရှိတဲ့ 0.7 လောက်အထူရှိရဲ့ silicon ပါပါမယ်ပြီးရင် fin injector ပါမယ်ပေါ့ဒါတော့ကျွန်တော်အဖြူရောင် version လေးယူခဲ့တယ်အဖြူရောင်လေးကကျွန်တော်မြင်ရခဲ့တယ်ပေါ့နော်အဲ့တော့အဖြူရောင် version လေးကြည့်အောင်ပါတယ်ဒီဇိုင်းသားနာလေးဒါတော့သူ့ရဲ့ဒီဇိုင်းသားနာ 6.67 inch ကိုနောက်ကဒီက plastic bag ပေးမယ်တော်တော်ကိုအဆင်ပြေတယ်ဗျသူ့ရဲ့ bag ကနောက်နှစ်ချက်ပေါက်ကြိုက်တဲ့သူရဲ့အတွက်လည်း 3.5 mm နှစ်ချက်ပေါက်ပါသေးတယ်နောက် air blaster remote control သုံးလို့ရတယ်ဟာပြီးရင်ကျွန်တော်တို့ဒါ volume add down ရဲ့ပြီးဒီမှာfingerprint ကဒီမှာပါတာပေါ့နောက် type C ပေါ်ဖြစ်သွားပြီ speaker နှစ်လုံးပေါ့ဒီမှာတစ်လုံးဒီထိပ်မှာတစ်လုံး dual speaker ပေါ့နော်နောက်သူ့ရဲ့ AMOLED display ကမိုက်တာပေါ့ကျွန်တော်ဒါလေးခွာလိုက်အောင်မယ်ကျွန်တော်ကင်မရာအနေနဲ့ဆိုရင်လည်း108 megapixel main camera 8 megapixel ultra wide lens ရဲ့2 megapixel macro camera ပါမယ်ဒီရှေ့ကကြတော့ကျွန်တော်တို့60 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ဒီဇိုင်းသားနာသွင်းပြီးကျွန်တော်တို့အရင်ကြီးပြောစရာမလိုတော့ဘူးဆိုတာဒီချိန်မှာ Note 11 Pro 5G series တော်တော်များများလက်ထဲမှာရောက်နေပြီးသားဖြစ်လို့ပေါ့နော်နောက်သူ့မှာတော့ကျွန်တော်တို့နှစ်ကက်စိုက်မယ်ဟေးဆိုရင်เนาะ SD ကက်စိုက်လို့မရပါဘူး high version ပေါ့နော်ဟိုsingle နှစ်ကက်စိုက်မယ်ဟေးဆိုရင် memory ကက်စိုက်လို့မရပါဘူး Note 11 Pro 5G Snapdragon version နေသည်ဒီလိုကင်မရာလေးကအထစ်လေးနဲ့ပေါ့နော်ဒီလိုအထစ်လေးနဲ့လာတယ် Note 11 Proကျွန်တော်တို့ Dynasty version နေဆိုရင်ဒါဖြတ်ကအပြည့်ကျွန်တော်ပြပါမယ်ကျွန်တော်နားမှာကျွန်တော်ရဲ့အကျွေးကြံနေသေးတဲ့ Note 11 Pro Plus လေးရှိရပေါ့နော်ဒါဆိုရင်ဒါ Note 11 Pro မှာ Dynasty version ပြအဲ့ဒါဆိုရင်ဒီကင်မရာလေးရဒီကလုံးဝအပြင်ပေါ့နော်အဲ့တော့ Dynasty နဲ့လာတဲ့ Note 11 Pro တွေဒီကင်မရာဘန့်ဒီလိုပြောင်းနေလာပါတယ် Snapdragon နဲ့လာတဲ့ကောင်တွေအားလုံးဒီ Note 11 Pro Snapdragon နဲ့လာတဲ့ကောင်တွေအားလုံးဒီလေးမှာဒီကင်မရာဘန့်လေးမှာဒီလိုပူးတစ်လေးတစ်ခုပါပါတယ်နောက် global version ခွဲခြင်းတဲ့သူတွေရောဒီမဲ့ CE တစ်စိတ်ပါတယ်ဟဲ့ဆိုရင်global version ပေါ့ Redmi Note 11 Pro 5G global version ဒါက CE တစ်စိတ်မပါတဲ့အတွက်တော့ Note 11 E Pro ဖြစ်သွားတယ်အဲ့တော့ကျွန်တော်ဖွင့်ကြည့်အောင်ပါနောက်ကျွန်တော်ပြောတဲ့အတိုင်းပေါ့နော်သူ့ရဲ့အဓိကအကောင်းတဲ့အချက်ဖြစ်တဲ့เนาะကျွန်တော်67 watt quick charging ပါတယ် turbo charge ပေါ့နော်သူပြောထားတာနောက် type C 2ပါပါတယ်အဲ့တော့ကျွန်တော်တို့ဝယ်ယူမယ်ဟဲ့ဆိုရင်เนาะပါမယ့်ပစ္စည်းတွေကဖုန်းရဲ့အသင်ကျိုးအသင်ကောင်ဆင်ထွေးပင်ဆီလီကွန်ကပါပါမယ်ဒါကတော့ Note 11 E Pro 5G ကိုဝယ်ရင်ရရှိနိုင်မှာပါတန်နေဆိုတဲ့အဓိကချက်ကကျွန်တော်တို့ဒီဈေးဝန်းကျင်မှာရနိုင်တဲ့ဖုန်းတွေထဲမှာဟို all round တက်ကောင်းတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ကျွန်တော်တို့ဒါကတော့Note 11 E Pro 5G version လေးပါဒီမဲ့တစ်ခါလေကြာရင်ဒီလို dual clock ပေါ်တယ်ပေါ့နော်အဲ့လိုပေါ်တာကိုပိတ်ချင်ရင် setting တွေကကျွန်တော် additional setting မှာdate and time မှာကျွန်တော်တို့ dual clock ဆိုတာလေးပေါ်နေအဲ့ဒါလေးကိုပိတ်လိုက်ပါအဲ့ဒါဆိုရင်เนาะ screen ပေါ်မှာကျွန်တော်တို့ဘာမှမပေါ်တော့ဘူးအဲ့တော့သူ့ရဲ့ display က AMOLED display ဖြစ်တာတဲ့ညီအလင်းရောင် brightness အရန်ကောင်းတယ်နောက်သူ1000 nit အထိရှိရဲ့အတွက်ကလည်း peak brightness ကကျွန်တော်တို့အပြင်ဘက်နေရောင်ကြီးမှာကြည့်မယ်ဟေးဆိုရင်လုံလောက်အလင်းရောင်ကိုရရှိနိုင်တယ်ဒီမှာကျွန်တော်ပြမယ် refresh rate ကလည်းကျွန်တော်ဒီမှာ 120Hz ထားပြီးတော့အသုံးပြုနိုင်တယ်နောက်ဒီ AMOLED display ဖြစ်သွားတာနဲ့အညီကျွန်တော်တို့ always on display ရလည်းပါဝင်လာမှာဖြစ်ပြီးတော့ကျွန်တော်တို့ဒီမှာအလွယ်တကူအသုံးပြုနိုင်တယ်ပေါ့နော် always on display ကိုအဲ့မှာတစ်ချက်ထည့်ပြောစရာရှိတာမီဒီမှာပါတဲ့ always on display က10 second ပဲရတယ်ပေါ့နော်10 second เนาะကျွန်တော်
ဒီကောင်လေးပေါ့နော်သုံးချင်တဲ့ဟိတ်ဆိုရင်အဲ့ဒါပဲပေါ့ပြီးရင်ကျွန်တော်တို့ဒီကောင်မှာပါတဲ့spec ကိုတစ်ချက်ပြချင်တယ် MIUI 13နဲ့တခါတည်းသုံးလို့ရမယ်ပေါ့နော် Note 11 Pro Note 11 E Pro ဝယ် MIUI 13တခါတည်းရမယ် all spec မှာဆိုရင်ဒါကျွန်တော် Redmi Note 11 E Pro ဒါ RAM 6 extension ကRAM extension 2GB ရတော့ 8GB အနေနဲ့သုံးလို့ရတယ်ပေါ့နော်ကျွန်တော် Android version တော့11ပဲရပါသေးတယ်ဒါ brightness ကကျွန်တော်မတင်သေးဘူးเนาะဒီမဲ့တော့အရင်အလင်းစုလို့ဒီမှာတင်လိုက်အရင် brightness ကောင်းတယ်ဒီကောင်ရဲ့ display ဘိုင်းအနေနဲ့ကျွန်တော်ထည့်ပြီးချီးကျူးစရာအောင်မလိုတော့ဘူးဆိုတာကဒီဈေးဝန်းကျင်4သိန်း1000ဝန်းကျင်မှာရှိတဲ့ဘယ် brand ကဖုန်းလေးဖြစ်ဖြစ်ရှင်ကြီးပေါ့နော်ဘာလို့ဆိုတော့ AMOLED ကဒီချိန်ကျွန်တော်ဗမာပြည်ဈေးကွက်ထဲမှာဝင်တဲ့ဖုန်းတွေမှာ AMOLED display တွေကမလာတော့အောင်ရှားတယ်ပေါ့နော်4သိန်းကျော်မှာနောက် dual speaker ဆိုပူဆိုးသေးတယ်ဒီကောင်က AMOLED display ပါတဲ့ပြင်ပါတဲ့ speaker တွေကတကယ်မိုက်တာပါနောက်သူရဲ့အသာချက်တစ်ခုကကျွန်တော်တို့ China version ဖြစ်နေပေမဲ့လည်းဒီ setting ထဲမှာဝင်ကြည့်လိုက်ပေါ့ setting ထဲမှာဒီ account and sin ထဲမှာ basic Google service ပါနေတာဟာသူရဲ့အသာချက်ပါဒီ basic Google service ကိုအသုံးပြုလိုက်ပြီးဖွင့်လိုက်ပြီးဆိုရင်ကျွန်တော်တို့က Play Store ကိုအလွယ်တကူထည့်ပြီးတော့အသုံးပြုလို့ရနိုင်ပါတယ် global phone တွေလိုပဲအဲ့တော့ပုံမှန်တော့ကျွန်တော် get app ကနေဆွဲထည့်လေရတယ်အဲ့တော့ကျွန်တော် get app ကနေပြီးတော့ Google Play ကို download လုပ်ပြီးတော့သွင်းလိုက်ရုံပါပဲပြီးရင် Google Service ကိုကျွန်တော်တို့အလွယ်တကူသုံးလို့ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့သုံးနေကြ software တွေဖြစ်တဲ့ YouTube ပေါ့နော် YouTube တို့ဘာတို့က browser တွေကနေဝင်ကြည့်လို့မလိုဘူးဒီကနေပြီးတော့ direct ဆွဲလို့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒါ global chain ဖို့မလိုဘူးလို့ပြောတာပါဒီလိုအပ်တဲ့ Play Store ထည့်ပြီးဆိုလိုအပ်တဲ့ application တွေဒါ Google Map လို့လိုဟာမျိုးတွေဟာလည်းဒီပေါ်မှာကောင်းကောင်းအလုပ်လုပ်တာကိုတွေ့ရမှာဖြစ်ပါတယ်ကဲထားမှာအဲ့တော့ကျွန်တော် YouTube မှာသူ့ရဲ့ဒီ sound အတန်လေးနဲ့ display ဘိုင်းလေးနဲ့ကျွန်တော်ကြည့်လိုက်အောင်ဒါကျွန်တော်သူ့ရဲ့ဒါအယောင်ကိုကြည့်လို့ရအောင်ဒီခေါက်တော့ plain ပဲပြပြီလေနော်နောက်သူက viewing angle တွေလည်းကျွန်တော်တို့အများကြီးရတယ်ပေါ့နော် AMOLED display ဖြစ်တာတဲ့အညီဒီ contrast တွေ brightness တွေကတကယ်ကောင်းပါတယ်ဒီဈေးဝန်းကျင်၄သိန်းဝန်းကျင်မှာအကောင်းဆုံးဒါ display ပါတယ်လို့ပြောလို့ရတယ်ဗျာဘာလို့ဆိုတော့အခြား brand တွေမှာဆိုဒီဈေးဝန်းကျင်နဲ့ဒီလောက်ကောင်းတဲ့ကျွန်တော်တို့ reset ရှိတဲ့ဖုန်းကိုမရနိုင်ဘူးပေါ့နော် AMOLED နဲ့ 120Hz refresh rate ပါတဲ့ display ကဘယ်ဖုန်းမှာမှမပါတော့တဲ့အနေအထားကိုဖြစ်သွားပြီပေါ့နော်ကျွန်တော်တို့တကယ်အရင်မိုက်ပါတယ်သူ့ရဲ့ဒီရုပ်ထွက် qualityနောက်အတန်ထွက်ပေါ့နော်အတန်ထွက်ကဒီ speaker တစ်လုံးဒီ speaker တစ်လုံးကထွက်တဲ့အတန်တွေဒီအရန်ကိုကျွန်တော်တို့ multimedia ခံစားဖို့အတွက်အကောင်းဆုံးလို့ပြောလို့ရပါတယ်အဲ့တော့ဒါကျွန်တော်တို့မြင်တွေ့ခဲ့ရတော့Note 11 E Pro 5G မှာမြင်တွေ့နိုင်တဲ့ display quality result နဲ့အတန်တွေကိုမြင်တွေ့ခဲ့ရဖြစ်ပါတယ်ကင်မရာဘိုင်းကကျွန်တော်တို့ထွေထူးမပြောဘူးဟိတ်ဆိုတာကဒီကင်မရာကကျွန်တော်တို့ဒီ Note 11ဒီမိတ်ဆက်ကလေးကခဏခဏဒါပြောနေကြဟာတွေပေါ့နော်ဒါ108 megapixel feature တွေနောက်ဒီMIUI 30ဖြစ်လာတဲ့အချိန်မှာတော့ဒီ dual video ပါတာတို့ long age feature လေးတွေပါလာတော့ကတော့မိုက်တယ်ပေါ့တကယ်လို့ Note 11 Pro တွေမှာရောဒီ dual video တွေပါပြီလား MIUI 12တော့ပါပေါ့နော်ကျွန်တော်လည်းကောင်းကောင်းမှတ်မှတ်မိတော့ကြာပြီဆိုတော့ဒါကတော့သူက global version မှာပါတာညီတူပါသွားတယ်ဒါတော့ဒီ SoC က Snapdragon 695ဖြစ်သွားတဲ့အတွက်အားနည်းချက်တစ်ခုအနေနဲ့ကတော့ 4K ရိုက်လို့မရတော့ဘူးပေါ့နော်ဒီဖုန်းမှာဆိုရင်ကျွန်တော်တို့က 1080p ကိုပဲရိုက်လို့ရမှာဖြစ်ပါတယ် Full HD ပဲရိုက်လို့ရမှာပါဒီကောင်နဲ့ကျွန်တော်တို့ဗီဒီယိုရိုက်မယ်ဟိဆိုရင်တော့အဲ့ဒါပေါ့နော်ကျန်တာကတော့ဒီ camera result ဘာညာအားလုံးဒီကျွန်တော်တို့ဒီဟိုမှာမြင်တွေ့နေကြပါတော့Note 11 Pro တွေမှာပါတဲ့ sensor တွေဟာအတူတူပဲဖြစ်တဲ့အတွက်ကတော့ပို့ပြီးတော့လည်းကောင်းလာမှာမဟုတ်ဘူး camera result ကတော့ကျွန်တော်တို့မြင်တွေ့ခဲ့ရတဲ့ကင်နေကြတဲ့ Note 11 Pro တွေ Note 11 global ပဲ China ပဲဖြစ်ဖြစ်ပေါ့နော် sensor အတူတူပဲဆိုတော့ရလာတဲ့ result ကအတူတူပါပဲ camera ဟာအရင်ကြီးအသားပေးကောင်းတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးပေါ့နော်ဒီကောင်ကအဲ့လိုပြောလို့ရတယ်ဒါပေမဲ့ဒီကောင်ရဲ့အာသာချက်ကဒီ9000 mAh battery မှာဒီ67W turbo ချက်ကြီးရတာဖြစ်တဲ့အတွက်အားသွင်းမြန်တယ်နောက် daily usage မှာသုံးဖို့အတွက် Snapdragon 695 ကလုံလောက်တယ်နောက်၄သိန်းဝန်းကျင်မှာဆိုလဲဒီလို AMOLED 120Hz refresh rate display ပါတဲ့ဖုန်းနောက် dual speaker ကောင်းကောင်းလေးပါတဲ့ဖုန်းဆိုတာကျွန်တော်တော်တော်ရှာရခက်တဲ့အနေအထားမှာဒါ၄သိန်း1000ဝဲဆိုတာ Global Note 11 Pro 5G 9,990,000ကိုမဝယ်ချင်ဘူးဒါပေမဲ့အဲ့လိုအနေထားရှိရဲ့ဖုန်းကိုကိုင်ကျင်နေဆိုရင်4,1000ကျော်နဲ့ဒီဖုန်းလေးရနိုင်ပြီဖြစ်တယ်လို့
မိတ်ဆက်ပေးရင်းနဲ့ဒီနေ့တော့ဒီလောက်ပါပဲတကယ်လို့ဒီကောင်နဲ့ပတ်သက်တဲ့ gaming test ပါညာစမ်းပေးဖို့လိုတဲ့ဟေးဆိုရင်လည်း comment မှာရေးခဲ့ပါနောက်ရက်ဒီမှာစမ်းပေးမယ်လို့ပြောရင်းနဲ့အားလုံးဘိုင်းဘိုင်ပါ